Hello. Hello, mình là bà bia. Cho nó đi mát, tự tin đến đâu nè, guitar lý nè, cho nó nè. Xin bia giá đi đi xí được. Ủa mà, cái đi guitar lý xử tự tin đến đâu nè, bà nó, trực chân nó làm gì mà nó. Okay, dah tadi nak tahu dan kita ye rhythm dan apa, bi pelikin dan apa no? Okay. Edo, kita uji mesin di kawasan ini dah jenuh NG bo, no? Dah NG kita. Edo, jenuh biar jenuh balai suruh kita ku dah terus ini kita sini bo, no? Edo di kita mah di tiri ya bo, no? Dah tinju dah nasi jenuh GDC bo. Di lumiu tinju dah nasi tadi ini tahu. Di tinju dah di wayang kuali ni ya mah solid dah nasi nanti itu nak setahu. Di wayang kuali ni ya mah suyen. Cetah nasi pido mah suyen. MY ဖြစ်သွားမယ် ပေါ့ နော် အဲ့တော့ ကျွန်တော်တို့က ဒီမှာကြီးနိုင်တဲ့ အကွက် လေး တွေ အတူတူ လေး ဖြစ်နေ လိမ့်မယ် ခွဲကြခက်တဲ့ခါကျရင် ဘယ်လို ခွဲကြ လို့ ရမှာ ဆို အတွန်းလေးကို ကြည့်လိုက် ပေါ့ နော် အတွန်းထဲမှာ GD ရေးထားရင် ဒါ 33,000 တန် ထိချူသား ဂီတာ solid order ဖြစ်နေ ဆိုရင် ဒီကောင်ဆိုရင် ဘယ်မော်ဒယ် နံပါတ် ရေးထားမလဲ ဆို 401 ဆို ပြီး ရေးထား လိမ့်မယ် okay အဲ့ဒါဆိုရင် solid order 23,000 8,000 တန် now the key อ่ะ ဒီ ရွှေရောင် sorry ငွေမယောင် mobile နဲ့ city ရောင် mobile နဲ့ အနက်ရောင် ဖြစ်နေခဲ့ N1N တို့မဟုတ် N2M အဲ့ဒါဆိုရင် ဒီကောင်လေး အထက်သား ဖြစ်သွားမှာပေါ့ အဲ့ပုံမှာ moody ပြီး ကွဲသွားတာပေါ့ အဲ့တော့ အတန်ထွက်ကွာလား ဆိုတာ အတန်ထွက်တယ် တစ်ခုနဲ့ တစ်ခုမကွာ ရေရှည်ကြက်ခိုင်မှုပေါ့ အဲ့တော့ကျွန်တော် ဒီမှာ ဘာမှမေး guitar မှာဆို ဒီ အဖုံး လေး တွေ hard တယ် ထင်ကျူးသား နဲ့ ဆို hard တယ် အဲ့တော့ကျွန်တော် ဒီ ပီတွန်း ဖြစ် guitar တွေမှာ ဒီကောင် အထူးသဖြင့် ခိုင်ခန့်အောင် လုပ်တာပေါ့ နော် အဲ့ဒီထဲမှာ solid dot အသားဒီ ကြန့်ခိုင်မှု အရှိဆုံး ရာသီဥတုဒဏ်ကို အခံနိုင်ဆုံး ဖြစ်တယ် အဲ့တော့ guitar ကြီးလိုက် ဒီပုံစံမဲ့ ဒီ site ပဲ ဒီ site အတိုင်းကို 33,000 တန် GD နဲ့ 401 23,800 တန်နီ ရောရောရောင်ရောင် ခက် စင်စင် နေ ဖြစ်တော့ ညာလဲ ဒီအပေါ်မှာ သုံးထားတဲ့ တိသား အရေးသေး ကွာတဲ့အတွက်ကြောင့် ဈေးကွာတာ ဖြစ်ပါတယ် okay ဟုတ်ပြီ နော် အဲ့တော့နောက်တစ်ခုက ကျွန်တော် ဒီမှာ guitar ဝယ်မယ်ဆိုရင် တချို့ မေးတယ် guitar ဝယ် belu, jadi saya ni mah jauh dah kerja le. Lah, biar kita jual dia dulu dia, bukan? Kita jual apa? Kita lati jual apa ni? Kalau jadi di mah macam saya yang jauh dah kerja ni, dulu dia dulu dia le. Oh, C G ni aku malu dah. C E minor F G D le C, bila? Ah, C D le, B E minor D le, B F D le, B F D le, G C D le. ပြီးတူတယ်နဲ့တက်တယ်လူကပီကင်းအလုံးနေတည်တယ်ပီကင်းအလုံးဆိုတာဘယ်လိုမျိုးလဲဆိုတာဒါမျိုးပေါ့အဲ့တော့အဲ့လိုမျိုးမတီးနဲ့လို့ ပြောချင်တာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ပြောချင်တာကဂီတာလာရွေးတဲ့ခါကျရင်လာတီးကြည့်တာကောင်းပါတယ်ဟုတ်ပြီနော်ဒါပေမဲ့ကျွန်တော်ဂီတာတက်လက်ကိုတကယ်တကယ်ကျကျွန်တော်အဲ့လိုဖလက်တန်လေးကောက်ကင်လိုက်တာနဲ့ဒီဂီတာဒီဘယ်လိုမျိုးအတိုင်းတာဖြစ်နိုင်လဲဆိုတာတွေးကြည့်တာပြီးကြည့်တာတဲ့ပိုသေးချာလေးစိုးစိုးလိုမျိုးဒီလိုကင်လိုက်တာနဲ့ကျွန်တော်တို့ကဟိုသိနေရမယ်နေတာပေါ့နော်ပြီး
ก็ได้เหมือนกันเนาะไอ้เราจะดีมาจูนิ่งนี่เด็กขาดใจบาลูอัลเลสเราจะดีมาอุมาอีสุยอีมายาวเหมือนกันเนาะแต่พอดีมาจูนิ่งนี่เด็กขาดใจอุมาตะคุจิ้งของไรเสียไหมเอาไปเนาะจากนี้เนี่ยเลยนี่เหมือนกันไอ้เราจะดีมาจูนิ่งนี่ได้ไหมเนาะจากนี้อี ดาวยุ้ยได้ค่ะไล่หนาจะดีเดียวจะหนาปะไอ้ดอกไอ้ดอกไอ้ดอกดีมาตั้งยังเช่นนู้นจีได้ดาวสุอีดาวสุอีแต่ผู้เชี่ยวชาญเนาะไอ้ดอกกีดาวก้องเดินเล็บเชี่ยวผู้จะนอนรู้อะไรดีมา
tuning ก็อเยจี้เลยไอ้တော့บาเปิ้ลโจนิงอเยจี้เลยပြောရလဲဆိုတော့ master tuning ဖြစ်ဖို့လိုတယ်အဲ့တော့ကျွန်တော်ဒီတချို့ဟိုမှာနားမလဲတူတူဟိုဘာတွေ့ကြုံတက်ရလဲဆိုတော့တချို့ဒီဂီတာဝယ်လဲဝယ်ပြီးတဲ့ခါကျသူတို့ကဒီမှာဂီတာမှာတူနေမှာပါတဲ့ခါကျတော့သူတို့အဆင်ပြေတယ်လို့ညှိတယ်ဘာလို့မျိုးညှိတယ်ဆိုတော့ဒါမျိုးပေါ့နော် ဒါမှာရိုးရှင်းတဲ့နီးပေါ့เนาะကျွန်တော်တောင်ပြပြဖို့တောင်အကဲကဲပြနေတယ်အရန်ရိုးရှင်းတယ်အဲ့လိုညှိလိုက်တဲ့ခါကျအကုန်လုံးညှိကြဟုတ်တယ်ဒါပေမဲ့ master tuning ရောက်မသွားဘူးရောက်မသွားတဲ့ခါကျတော့ခက်လိုက်တဲ့ကျိုးတဲ့ခါကျဒီနားလေးမှမလွတ်တာတော့တစ်ကျိုးကမလွတ်တာတော့သုံးကျိုးကမလွတ်တာတော့ဖြစ်တတ်တယ် no အဲ့တော့ကျွန်တော်ဒီမှာဒီလိုမျိုးကျူနာလေးတွေအခုဒီကောင်လေးဆိုရင်ဒါ3000နဲ့ထောင်တန်းနဲ့ဈေးကြီးတာမှန်ပေမဲ့ဒီလိုမျိုးကျူနာ9000 8000နဲ့ ရောင်းတဲ့တရုပ်ကျူနာရှိတယ်အဲ့လိုမျိုးကျူနာဝယ်ပြီးတော့အီးဆိုရင်လည်းတကယ်ဝေါ်ဝိုက်ပေါ့နော်လုံးဝအီးကျူနေရောက်တဲ့ frequency ရောက်တဲ့အထိကိုညှိရမယ်အဲ့ကြရင်ကျွန်တော်ဒီမှာခတ်လို့ရမယ်ပေါ့နော်အဲ့တော့ဘယ်မှာကွာသွားမလဲ rhythm ခတ်တဲ့နေရာကွာသွားမယ်ဥပမာကျွန်တော်ခတ်လိုက်မယ် G C E minor D ဒါပေမဲ့ဒီအကုန်လုံးကြိုက်တယ်ဆိုတာဒီကောင်ကိုဘားကိုကက်ကက်လေးဖျောင်ချိန်ထားတယ်เนาะဒီဂီတာကိုဘားကက်ကက်လေးဖျောင်ချိန်ထားတယ်ဒါကိုတကယ်ချင်းတော့မာစတာကျူနင်းနဲ့မလုပ်ဘဲနဲ့ရော့နေခဲ့မယ်ဆိုရင်ဘလတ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 ်နဲ့ဖြစ်မယ်ဟောတော်တော်ဘေးဆိုင်ကဝယ်တာအိတ်ဆိုင်ကဂီတာဘလတ်ဘလတ်ဖြစ်နေတယ်အဲ့တော့ကျွန်တော်ဒီပထမဆုံးဘေးဆိုင်ကပဲဝယ်ဝယ်
မာဆာဂျူနီနှိမ့်ရမယ်ပြီးရင်တီးရမယ်ကိုယ့်ရဲ့နေအိမ်ကိုယ့်ရဲ့အရက်ဒေတာရောက်တဲ့ခါကျလည်းမာဆာဂျူနီဖြစ်အောင်အရင်ချိန်ရမယ်နော်မာဆာဂျူနီဖြစ်ပြီးမှတီးရမယ်ပြီးတော့နောက်တစ်ခုရှိသေးတယ်တချို့တွေဂီတာကျိုးအရန်ပြတ်တယ်ဆိုတဲ့အကိုမလေးနော်ဥမာ G ကြီးဒီမှာ rhythm နဲ့ပေါ့ပထွန်နဲ့ပြတ်တယ်တီးတာကတသားလေးတီးရင်ရတယ်အောင်အတန်မကျဲကျဲအောင်လေအားလို့ဒီလားအားနဲ့မှန်နဲ့ပေါ့နော်တချို့မူးတဲ့လူတွေရှိတယ်နော်တချို့ယောက်ျားလေးမှာမူးပြီးတော့တီးတာအဲ့တော့ကျွန်တော်တို့ဒီမှာအရက်တွေပါတောက်တယ်ဘီယာတွေပါတောက်တယ်မူးတဲ့ခါကျရင်ဝိုင်းဖွက်တယ်ဝိုင်းဖွက်ပြီးတီးကြဆိုကြလို့တဲ့ခါကျရင်ကျွန်တော်တာမန်လူလို့မဟုတ်တော့ဘူးအရက်တောက်ထားတဲ့လူတယောက်ဟာအချားအာယုံမှလည်းနည်းနည်းရော့တယ်ရော့တဲ့ခါကျတော့ကိုတီးတဲ့တန်ကိုကောင်းကောင်းမကြောက်ဘူးတပတ်ဒီလိုခတ်လဲကြရတယ်ဟယ်လိုအသာလေးခတ်လဲကြရတဲ့ဟာကိုကျွန်တော်တို့လောဘကြီးပြီးတော့ဒီအမှန်ကတော့ကိုယ့်ရဲ့အကြအာယုံနဲ့ဆုံးရှုံးသွားပါတော့ပြီးတော့ကျိုးပြတ်တဲ့ပြဿနာလည်းအဲ့ဒါပဲတချို့တွေတကျိုးပြတ်တယ်နှစ်ကျိုးပြတ်တယ်ကျွန်တော်တော့ကျိုးပြတ်တာတော်တော်ရှားတယ်ဗျဘာလို့ဆိုတော့ကျွန်တော်အဲ့လိုကြံကြံမတီးဘူးကြံကြံမတီးတာမကျဲကျင်တာဆိုတော့ကျဲကျင်တယ်ကျဲကျင် OGG ကိုသုံးကျဲတယ်မဟုတ်ရင်ဈေးကြီးသောဂီတာကိုသုံးအတန်ထွက်လုံလောက်တယ်ဗောနော်အဲ့အဲ့လိုပြီးတော့နောက်တစ်ခုဟုတ်ပြီကျွန်တော်ဒီမှာအဓိကအချက်ကိုပြောမယ်เนาะကျွန်တော်ဒီမှာဂီတာဝယ်တဲ့ခါကြရင်ဒီကောင်ဒီဘာလွတ်နေရမယ်เนาะ C A minor F G မတီးနဲ့မပြောပါဘူးတီးပါဗျာ C A minor F G နောက်တချို့တွေရတဲ့ E G Y တီးတယ်ဟာဟာ E G A တီးတယ် A G A တီးတယ်ပြင်း B G A တီးတယ်အဲ့လိုမျိုးမတီးနဲ့လို့ပြောတာမဟုတ်ပါဘူးအဓိကကြားတဲ့အချက်ကဒီ1ကျိုး2ကျိုး3ကျိုး4ကျိုး5ကျိုး6ကျိုးဆိုလို့မှာဒီဘာတွေအကုန်လုံးနှိမ့်တဲ့ခါကျအတန်ထွက်ဖို့လိုတယ်ဆိုရဲအကြောင်းပြောချင်တာအဲ့တော့ကျွန်တော်ဒီမှာအတန်ထွက်တယ်ဒီမှာထွက်မယ်အတန်အားလုံးတော့မှန်ဒီဘာအကုန်လုံးတန်ထွက်ပြီးနောက်တစ်ဘာထက်စင်မယ်အဲ့ဆိုရင်ဒီဘာထိကောင်းသွားပြီပြီးရင်ဒီကနေပြန်ဆက်မယ်အဲ့ဆိုရင်ကောင်းသွားပြီပြီးရင်ဒီဘက်အဲ့ဆိုရင်ဒီဂီတာဒီစိတ်ချလက်ချဝဲသူထံကိုပေးလို့ရတယ်။အဲ့တော့တငယ်ချင်းတော့ဂီတာဝယ်မယ်ဆိုရင်တီးတတ်တယ်လို့ကြည်တာလက်ခံပါလေတီးပါ။ဒါပေမဲ့အကြီးဆုံးချက်ကဘားတွေအားလုံးဒီအတန်ထွက်ထွက်ဖို့လိုတယ်။ဘားမှာဥမာ1ဘားကိုနှိမ့်လိုက်တယ်2ဘားညှိနေတာမျိုး2ဘားနှိမ့်1ဘားညှိတာမျိုးအဲ့လိုမျိုးတော့ဘားကတ်တဲ့အတန်မဖြစ်ဘူးဆိုရင်အဆင်ပြေတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောချင်တာပါ။အဲ့တော့ကျွန်တော်ဒီမဆမ်းမဲ့ပုံစံပြမယ်နော်။ပထမဆုံးလွတ်ကျိုးတွေကုန်ဆက်မယ်။ထုံနေတာပြင်းနေကျိုး3ကျိုး
Okay, alo man mi do bi so yin ti ka ni sa ma no. Da kwa ko ta chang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 . Pi naw de jo de. Ya so yin di bai ti ba ni ya ma shi. Pi naw de ba tha san me. Okay, di ti sin mi do bi naw de ba tha san me.아주신비도비아마채색진네지마채색오케이호비노아로묘리씻다매소인땡겐진으로까이네기다까운라마까운라띠야매노오케이땡겐진으로디로타올라이데디마타올라이징마디가운가아탄마트부소인에이기다아신메비우에러저너디저너파운딩니우저너기다뽀레가자인저너아로묘기다리리산네삐인터채카라이데အတန်ထွက်မှန်ရပြီအဲ့တော့ဒီအတန်ထွက်မှန်ဒီဘားတွေမညီဘူးဆိုရင်ဂီတာတစ်လုံးနေဂျူနေကအဆင်ပြေပြီးသားဖြစ်တယ်โอเคအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ